မြန်မာနိုင်ငံအတွက်ထိုင်းဆိုရကလူသားချင်းစာနာထောက်ထားမှုအကူအညီဘက်ငွေကိုတန်ဖိုးပေးအပ်သွားမယ်လို့ထိုင်းနိုင်ငံခြားရေးဝန်ကြီးကဇူလိုင်လ28ရက်နေ့မှာပြောတဲ့အကြောင်းကိုဘန်ကောက်ပို့စ်သတင်းမှာဖော်ပြထားပါဗျ။လာအိုနိုင်ငံမြို့တော်ဗီယန်ဂျင်းမှာကျင်းပတဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးအပြီးမှာထိုင်းနိုင်ငံခြားရေးဝန်ကြီးနိုင်မာရစ်ဆန်ဖုန်ကအခုလိုပြောလိုက်တာဖြစ်ပါတယ်။ထိုင်းနိုင်ငံကနေလူသားချင်းစာနာထောက်ထားမှုအကူအညီအမေရိကန်ဒေါ်လာ 2,500 ကိုအာဆီယံလူသားချင်းစာနာမှုအကူအညီနဲ့အဘာဝဘေးဆိုင်ရာညှိနှိုင်းရေးဗဟိုဌာန AHA Center စီကိုပေးအပ်သွားဖို့ကတိပြုထားပါတယ်။အာဆီယံလူသားချင်းစာနာမှုအကူအညီအတွက် AHA Center မြန်မာနိုင်ငံအကြက်တဲမှလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးအပ်ရမှာအခန်းကဏ္ဍတစ်ခုအဖြစ်နဲ့ပါဝင်နေပြီးအဲ့ဒီအကူအညီဟာတည်တတ်မဖြစ်ရဘူးလို့လည်းသူကပြောပါတယ်။တချိန်တည်းမှာအာဆီယံအဖွဲ့ဝင်နိုင်ငံတွေကအလို့သဘောညှိနှိုင်းဆွေးနွေးပွဲမှာမြန်မာနိုင်ငံအကြက်တန်းနဲ့ပတ်သက်ပြီးတော့ဝင်လင်းမြင်တာပြီးတော့အပြုသဘောဆောင်တဲ့ဆွေးနွေးမှုပြုလုပ်ဖို့ထိုင်းနိုင်ငံရဲ့အကြံပြုချက်ကိုထောက်ခံအားပေးခဲ့ကြတယ်လို့လည်းသတင်းမှာဖော်ပြထားပါတယ်ရှင်။ကရင်ပြည်နယ်ဖအံမြို့မှာတောင်ကြရင်နဲ့တန်လွင်မြေရေတက်လာတာကြောင့်ရက်ကွက်၉ခုစလုံးရေဝင်ရောက်ပြီးလူဦးရေ12,000ကျော်ကယ်ဆယ်ရေးစခန်း12ခုမှာခိုးလုံနေရတယ်လို့လူမှုကွန်ရက်အသင်းစီကနေသိရပါဗျ။ဇူလိုင်လ29ရက်နေ့မနက်6နာရီခွဲအချိန်တိုင်းထွာချက်အရတန်လွင်မြေအရာစိုးရင်အမှတ်950စင်တီမီတာအထက်943စင်တီမီတာကိုရောက်ရှိနေပြီးတော့ရပ်တန့်နေရလို့သိရပါဗျ။တောင်ကျချောင်းရည်တွေနဲ့တန်လွင်မြေအရာ2018ခုနှစ်ကစံချိန်ကိုကျော်လွန်ပြီးဖအံမျိုးပေါ်ရက်ကွက်9ခုအတွင်းကမြေနေမိုင်းအလုံးကိုရေဝင်ရောက်ပြီးနေတချို့ရင်းနှီးမြုပ်ခဲ့ပါဗျ။တန်လွင်မြေဟာရက်တက်နေပေမဲ့ပင်လယ်ရေထရဲ့အထိရေပြန်မကြဘူးဆိုရင်တော့ဖအံမြို့ဟာစိုးရင်ရတယ်လို့လူမှုကွန်ရက်အသင်းတာဝန်ရှိသူတဦးကပြောပါရယ်။တန်လွင်မြေရေမြင့်တက်လာနိုင်တာကြောင့်မြေနေမိုင်းကပြည်သူတွေအနေနဲ့ကြိုတင်ပြောင်းရွှေ့နေထိုင်ဖို့မိသက်ဌာနကလိုက်လံသတိပေးကြေညာခဲ့ပေမဲ့ရက်ကွက်အုပ်ချုပ်ရေးမှုတွေရဲ့အားနည်းချက်ကြောင့်ရေဘေးသင့်ပြည်သူတွေကိုပြောင်းရွှေ့ရမှာအခက်အခဲတွေနဲ့ကြုံခဲ့ရတယ်လို့လူမှုကွန်ရက်အသင်းတာဝန်ရှိသူကပြောပါရယ်။ဖအံမျိုးမှာရေကြီးရေရှမ်းမှုတွေကြောင့်ကုန်စည်စီးဆင်းမှုတွေပြတ်တောက်ပြီးကုန်စည်နှုန်းကြီးမြင့်လာပြီးဖြစ်ပေါ်နေပါရှင်။တနင်္လာရီတိုင်းလောင်းလုံမျိုးနယ်မှာဈေးဝယ်ထက်လာတဲ့စစ်သားနှုတ်ကိုပြတ်တက်ခဲ့ပြီးလက်နက်ခဲရဲနဲ့ရရှိခဲ့တယ်လို့စစ်ကြောင်းထုတ်လာတဲ့စစ်ကောင်စီတပ်ကိုတိုက်ခိုက်ရမှာလဲ PDF ရဲဘော်တို့ကြာဆုံးခဲ့တယ်လို့လောင်းလုံမျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဇူလိုင်လ28ရက်နေ့မှာထုတ်ပြန်ထားပါရယ်။လောင်းလုံမျိုးနယ်မှာရှိတဲ့စစ်ကောင်စီအင်အား20ကျော်ရှိတဲ့ကြောင်နီကုန်းတာဝါတိုင်းစခန်းကနေဇူလိုင်လ26ရက်နေ့မနက်9နာရီလောက်ကဈေးဝယ်ထွက်လာတဲ့စစ်ကောင်စီတပ်သား2ဦးတော်လှန်ရေးပူးပေါင်းတပ်တွေကပစ်ခတ်ခဲ့တာကြောင့်နေရာမှာတည်ဆုံခဲ့ပါတယ်။တည်ဆုံခဲ့တဲ့စစ်ကောင်စီတပ်သား2ဦးစီက MA1 တလက် MA3 တလက်ဂျီပေါင်း2ခုနဲ့ဂျီအတောင့်42,000ကိုတင်ဆက်ရမိခဲ့ပါတယ်။စစ်ကောင်စီတပ်သား2ဦးပစ်သက်ခံရပြီးတဲ့နောက်ကြောင်နီမော်တာဝါတိုင်းစခန်းကလက်နက်ကြီးလက်နက်ငယ်တွေနဲ့အနီးနားကတောအုံနဲ့ကျေးရွာတွေဘက်ကိုပစ်ခတ်ပေမဲ့ရတားပြည်သူထိခိုက်မှုမရှိဘူးလို့ဒေသခံတွေကပြောပါရယ်။အဲဒီတိုက်ခိုက်မှုကိုတော့လောင်းလုံမြို့နယ်ပကဖာ၊လိပ်ပြာတက်စုတော်သားလေးတက်စုဂလုံတက်စုနဲ့ဒဝဲခရိုင်တရင်တစ်တို့ကပူးပေါင်းဆောင်ရွက်ခဲ့ကြတာပါရှင်။ဇူလိုင်လ28ရက်နေ့ကရှမ်းပြည်နယ်မြောက်ပိုင်းလာရှိုးအကျဉ်းတော်ဟာပွင့်သွားပြီးတော့နိုင်ငံရေးအကျဉ်းသားတွေအပါအဝင်အကျဉ်းသားတွေလွမြောက်သွားတယ်လို့သိရှိရပါရယ်။ရသဇတ်ကြီးပုံမှန်122ရသဇတ်ကြီးပုံမှန် 905 ကာကြီးပုံမှန် 905 ခါခွေတို့နဲ့ထောင်ဒဏ်33နှစ်ချမှတ်ခံထားရတဲ့ NLD ဗဟုအလုပ်မှုဆောင်တဲ့ပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌဦးထွန်းနှုံးဟိန်အပါအဝင်နိုင်ငံရေးအကျဉ်းသားအမျိုးသား300အမျိုးသမီး80လွတ်မြောက်သွားပြီးရိုးရိုးအကျဉ်းသားဦးရေကတော့အတိအကျမသိဘူးလို့တော်လိုင်းမှာပါဝင်နေတဲ့အမျိုးသမီးတူကပြောပါရယ်လာရှိုးအကျဉ်းတော်ကိုဖွင့်ပေးတဲ့သူကဒုတိယထောက်ပိုင်ဖြစ်တယ်လို့ကြားသိရပြီးလက်ရှိဒရာနဲ့ပြင်းနေရလို့လာရှိုးဒေတာခန်အမျိုးသမီးတူကပြောပါရယ်ဇူလိုင်လ28ရက်နေ့ကလေးကလာရှိုးအကျဉ်းထောင်ထောင်ပိုင်နဲ့ဒုတိယထောင်ပိုင်တို့ရှောင်ပြေးတော့တာဖြစ်ပြီးလာရှိုးထောင်ကိုတက်ဆုတ်ခွာရေးနဲ့စစ်ကောင်စီတပ်မဟာ14မှုရဲ့အမိန့်နဲ့ဖွင့်ပေးလိုက်တာဖြစ်ကြောင်းထောင်ပွင့်ကိုအကာအကွယ်ယူပြီးတိုက်စစ်ဌာနချုပ်အတွင်းကိုသုတ်ခွာပူးပေါင်းနိုင်ဖို့ဖွင့်ပေးခဲ့တာလို့စီဒီအန်အရာရှိဟောင်းဘိုးကြီးစီရော်ကသူ့ရဲ့လူမှုကွန်ရက်မှာရေးသားဖော်ပြထားပါရယ်ရှင်မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့ပြည်တွင်းစစ်အတွင်းအရသာပြည်သူတွေအပေါ်အကြမ်းဖက်မှုတွေကိုအာဆီယံကအပြင်းထန်ပြစ်တင်ရှုတ်ချလိုက်ပါတယ်။လာအိုနိုင်ငံမြို့တော်ဗီယန်ဂျင်းမှာကျင်းပပြီးစီးသွားတဲ့58ကြိမ်မြောက်အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးနဲ့ပတ်သက်ပြီးဇူလိုင်လ28ရက်နေ့ကပူးတွဲကြေညာချက်ထုတ်ပြန်ရမှာအခုလိုရှုတ်ချထားတာဖြစ်ပါတယ်။မြန်မာနိုင်ငံမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာအကြက်တဲကိုချက်ချင်းဖြည့်ဆည်းပေးဖို့လိုအပ်ကြောင်းနဲ့အကူအညီလိုအပ်နေတဲ့မြန်မာပြည်သူတွေကိုခွဲခြားမှုမရှိပဲလူသားချင်းစာနာမှုအကူအညီအထောက်ပံ့နေဘေးကင်းလုံခြုံစွာနဲ့ပွင့်လင်းမြေသာစွာထောက်ပံ့ပေးနိုင်ဖို့သက်ဆိုင်ရာအဖွဲ့အစည်းအားလုံးကိုတောင်းဆိုထားပါရယ်
မြန်မာနိုင်ငံရဲ့အကြက်တဲကိုဖြည့်ရှင်းရမှာအာဆီယံခေါင်းဆောင်တွေချမှတ်ထားတဲ့အာဆီယံဘုံသဘောတူညီချက်၅ရပ်ကိုအဓိကလမ်းညွှန်အဖြစ်ဆက်လက်ကိုယ်ဆွဲသွားမှာဖြစ်ပြီးတော့ပြည်စုံကျပြည့်နဲ့တုံ့တက်မှုတွေလည်းပြန်လည်တော်မယ်လို့အာဆီယံကြေညာချက်မှာဖော်ပြထားပါတယ်။အာဆီယံအနေနဲ့မြန်မာနိုင်ငံငြိမ်းချမ်းရေးအတွက်ဘုံသဘောတူညီချက်၅ရပ်ကိုတွန်းအားပေးဆောင်ရွက်နေပေမဲ့မြန်မာစစ
ပကိုးတိုင်းပကိုးမြို့မှာမိုးတဲထန်စွာရွာသွန်းပြီးပကိုးမြို့မြင့်တက်လာတဲ့အတွက်မြို့ပေါ်ရက်ွက်တွေအထိရေဝင်နှင်းမြုပ်မှုတွေဖြစ်ပေါ်ခဲ့ပါတယ်။ဒီနေ့ဇွန်လ29ရက်နေ့အထိအိမ်အောင်စု 4,800 ကျော်လူရင်း 2,000 နီးပါးလောက်ယာယီရေပေးရှောင်စခန်းတွေမှာခိုးလုံနေထိုင်နေရတယ်လို့ကယ်ဆယ်ရေးဆောင်ရွက်နေသူတွေစီကနေသိရပါတယ်။ပြီးခဲ့တဲ့ဇွန်လ28ရက်နေ့ကနေစပြီးမိုးတဲထန်စွာရွာသွန်းပြီးမြေကြီးမြင့်တက်လာတဲ့အတွက်ပကိုးမြို့ပေါ်ရက်ွက်တွေဖြစ်တဲ့ကျုံးတာယာ၊မြို့သစ်၊ကြောက်ကြီးစု၊ပင်စီ၊ကြွာသစ်၊ဇိုင်းကနိုင်းတောင်ပိုင်း၊ဇိုင်းကနိုင်းမြောက်ပိုင်း၊ကလျာဏီရက်ွက်နဲ့ကျေးရွာတွေအထိရေဝင်နှင်းမြုပ်မှုတွေဖြစ်ပေါ်ခဲ့လို့သိရပါတယ်။နေလို့မရတော့တဲ့အိမ်တွေကလူတွေဟာလူဆောင်းလောက်ပဲထားခဲ့ပြီးတကြီးရွယ်အိုနဲ့ကလေးတွေကိုရေပေးရှောင်စခန်းတွေနဲ့ဆွေမျိုးအိမ်တွေကိုရွှေ့ပြောင်းပေးထားကကျုံးတာယာ၊ရွှေနန္ဒာဘက်ကကယ်ဆယ်ရေးစခန်းဓမ္မယုံတစ်ခုလဲဒီနေ့မြို့လို့ညာရင်းချင်းပဲအရေးပေါ်ပြောင်းရွှေ့ခဲ့ရတယ်လို့တာမဏေကျော်လူမှုကူညီအသင်းတာဝန်ရှိသူကပြောပါရယ်ဇူလိုင်လ28ရက်နေ့မွန်လွယ်12နာရီခွဲတိုင်းတာချက်ရပကိုးပြည့်ရစိုးရင်ရေမတ် 180 စင်တီမီတာထက်ကျော်လွန်ပြီး 982 စင်တီမီတာကိုရောက်ရှိနေကနောက်ထပ်24နာရီအတွင်းမှာ 1,900 စင်တီမီတာကိုရောက်ရှိနိုင်ကြောင်းမိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနကသတိပေးထုတ်ပြန်ထားပါရယ်ရှင်ရန်ကုန်မြို့မှာကွန်ရွက်တပိတ်တာကိုကြက်4000ထိရောက်ရှိနေပြီး900ဆိုင်တချို့အယောင်ရက်ထားတယ်လို့သိရှိရပါတယ်။ ARR တိုင်းနဲ့ပဲခူးတိုင်းတွေမှာရေကြီးနစ်မြုပ်တာတွေကြောင့်ကွန်ငင်းတွေပျက်စီးကုန်တာကြောင့်ကွန်ရွက်အဝင်မရှိသလောက်နှဲသွားပြီးကွန်ရွက်စင်းလုံးတွေဆက်လက်မြင့်တက်လာတယ်လို့သီရိမင်္ဂလာဈေးကကွန်ရွက်အယောင်နိုင်စီကနေသိရှိရပါတယ်။အခုလ22ရက်နေ့မတိုင်ခင်ကကွန်ရွက်တပိတ်တာကိုကြက်2000လာရှိခဲ့ပေမဲ့ရေကြီးနစ်မြုပ်မှုတွေဖြစ်ပြီးတဲ့နောက်မှာတော့ကွန်ရွက်တပိတ်တာကိုကြက်3000အထိဈေးတက်ခဲ့ပါတယ်။ဇူလိုင်လ28ရက်နေ့မှာကြက်4000ထိမြင့်တက်လာတာပါအခုလိုကွန်ရွက်ဈေးနှုန်းတွေမြင့်တက်လာတာကြောင့်ကွန်ရရောင်းချသူတွေအနေနဲ့ကွန်ရွက်ဈေးနှုန်းကြက်3000အထိရောက်ရှိနေချိန်မှာအရာအရေအတွက်ရှော့ပြီးရောင်းချတာတစ်စက်နဲ့ကွန်ရွက်တွေကိုဝယ်ယူရောင်းချတာရှိခဲ့ပါတယ်အခုခါမှာတော့ကွန်ရွက်ဈေးတွေထပ်မံမြင့်တက်လာတဲ့အတွက်ကွန်အယောင်ရက်ထားတယ်လို့ကွန်ရရောင်းချနေသူတွေကပြောပါတယ်ကွန်ရွက်ဈေးနှုန်းအပြင်ကွန်စားဆေးဘူးတွေကတစ်ခုဖြစ်တဲ့92ဆေးဘူးတစ်ကပ်ဟာလည်းရခင်က6000သာရှိပေမဲ့အခုခါမှာတော့ကျက်8000အထိရောက်ရှိနေတယ်လို့ဈေးကွက်အတွင်းကနေသိရှိရပါတယ်။ရန်ကုန်ကို ARR တိုင်းနဲ့ပဲခူးတိုင်းတွေဘက်ကကွန်ရွက်အဓိကတင်သွင်းတာဖြစ်ပြီးအခုခါမှာတော့အဲ့ဒီဒေတာတွေမှာနေရာအနက်ရေကြီးနှမြုပ်တာတွေခန်းစားနေရပါတယ်ရှင်။ရခိုင်ပြည်နယ်ခွားမြို့နယ်နဲ့ ARR တိုင်းငတိုင်းချောင်းမြို့ကိုဆက်သွယ်ထားတဲ့ကားလမ်းပိုင်းမှာဇူလိုင်လ28ရက်နေ့မနက်ပိုင်းကမိုးကြီးပြီးတောင်ပြိုကျတာကြောင့်ကားလမ်းတွေပိတ်ဆို့နေပြီးကားတက်နေလည်းပိတ်မိနေတယ်လို့ခွားဒေတာခန်းတွေကပြောပါတယ်။ကွာမျိုးနယ်နဲ့ငားမိုင်နီးပါးလောက်သာဝေးတဲ့ဝတိန်ကျေးရွာအနီးမှာတောင်ပြိုကျတာဖြစ်ပြီးတော့ ARR နဲ့ကွာမျိုးနယ်ကိုတွာလာနေကြတဲ့ကားဆယ်ကနန်းနဲ့ခြေပြီးတော့ပိတ်ဆို့နေတယ်လို့ကွာမျိုးခန့်တူကပြောပါရယ်။ရခိုင်ပြည်နယ်မှာတိုက်ပွဲစတင်ဖြစ်ပွားကြတဲ့ကစစ်ကောင်စီကရခိုင်ပြည်အတွင်းကိုဝင်ပေါက်တွေအကုန်လုံးပိတ်ဆို့ထားတာဖြစ်ပြီးအခုပြက်စီးနေတဲ့ကွာငတိုင်းချောင်းလမ်းမိုင်တစ်ခုတည်းကိုသာတွာလာခွင့်ပြုထားတာဖြစ်ပါရယ်။အဲ့ဒီလမ်းမိုင်မှာဇူလိုင်လ28ရက်နေ့ကလည်းကားလမ်းအကွဲမှုဖြစ်ပေါ်ခဲ့ပြီးလမ်းမိုင်းကိုအရေးပေါ်ပြုပြင်ခဲ့ကြတယ်လို့ဒေတာခန်တွေကပြောပါရယ်။အဲ့ဒီပျက်စီးနေတဲ့လမ်းမိုင်းမှာတန်တွဲကစစ်ဘေးရှောင်တွေကပြည်မဘက်ကိုစစ်ရှောင်တာတွေနဲ့ခွားမြို့နယ်ကဒေတာခန်တွေကုံစီတင်ဆောင်တာတွေခီးသွွာလာတာတွေကိုအဓိကလှုပ်ဆောင်နေကြတာဖြစ်ပါရယ်ရှင်။ချင်းပြည်နယ်ဟာခါမြို့နယ်ထန်တလန်မြို့ကြားကထန်တလန်မြို့ရဲ့ရှေ့တန်းအမာခံစခန်းဖြစ်တဲ့အော်တိုတောင်စခန်း3ခုကိုဇူလိုင်လ28ရက်နေ့မနက်အစောပိုင်းမှာချင်းပူပေါင်းတပ်ဖွဲ့တွေကအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ရလို့တာဝန်ရှိသူတွေစီကနေသိရပါဗျ။အဲ့ဒီတက်စကန်တွေမှာစစ်ကောင်စီတပ်ရဲ့တမခွန်ခွန်လောက်ခန့်တပ်ရင်းတွေအထိုင်ချတက်ဆွဲရဖြစ်ပြီးတော့စစ်စင်ရေးတွေအောင်မြင်မှုကြောင့်ဟာခါထန်တလန်ကျားမှာစစ်ကောင်စီတက်စကန်တွေကင်းစင်သွားပြီလို့ဆိုပါဗျ။ဟာခါနဲ့ထန်တလန်ကျားမှာရှိတဲ့စစ်ကောင်စီတပ်ရဲ့ရှေ့တန်းအမာခံတက်စကန်တစ်ခုဖြစ်တဲ့အော်တိုတောင်ကုန်းကိုမနက်ပိုင်းမှာအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ CDF ထန်တလန်ရဲ့တာဝန်ရှိသူက DVV ကိုအတည်ပြုပါဗျ။စခန်းသိမ်းတိုက်ပွဲအတွင်းမှာချင်းပူပေါင်းတပ်ဖွဲ့တွေဘက်ကထိခိုက်ကြဆုံးတာတွေရှိခဲ့ပြီးအရေးအတွက်အတိအကျကိုတော့ထည့်သွင်းပြောဆိုတာမရှိပါဘူး။ဟာခါနဲ့ထန်တလန်ကိုစစ်ကောင်စီတပ်ရဲ့ချိတ်ဆက်မှုပြတ်တောက်စေတဲ့အတွက်စ
ကန်တဲ့တိုက်ပွဲတွေကိုပေါ်ဆောင်ရတာဖြစ်ပြီးစကန်တဲ့တိုက်ပွဲမှာစစ်ကောင်စီတပ်ဖက်က15ရောက်တိုက်ဆုံးက9ရောက်အရှင်ဖမ်းမိပြီးလက်နက်အများပြားကိုလည်းတင်ဆက်ရရှိရလို့သိရပါတယ်ရှင်။ ရှေဝါယောင်တန်ကအရေးခင်စတင်ခဲ့တဲ့မကွေးတိုင်းပခုတ်ကူမြို့ကထေကြီးဝါကြီးတန်ကားတော်တွေဟာဇူလိုင်လ26ရက်နေ့မနက်ပိုင်းမှာစစ်ကောင်စီတပ်ကိုပတ္တာနီကိုဇနာသပိတ်မှောက်ကန်ဆောင်ခဲ့ကြတယ်လို့သိရပါတယ်။ရဟန်းတန်ကားတော်တွေပတ္တာနီကိုဇနာသပိတ်မှောက်ကန်ဆောင်ကြတာဟာအကြောင်းမဲ့ပြုလုပ်နေကြတာမဟုတ်ပဲအကြံဖက်လုပ်ရက်တွေကိုလုံဆောင်နေတဲ့စစ်ကောင်စီတပ်ကိုသပိတ်မှောက်ကန်ဆောင
jang. Natakuni septem mama, a koku muga tangaroria lambo trubby, satin sana top pocket it. Sitaga sanabia tangarorigo, datai ma jodo yainate tea, dintanswa, choquin gabid namaro, mandaline, yango muji abawe, mune tidiga tangaroria. Napa soyago, the big mock gas hung get about the issue. Bago dying bagomu, drama, mode tens are yadomi, yetalan ye john ye dre. Yango molamia yitaki singo, yai ya sanctari, look me at town any gap yobare. Bagomu rema, mode tens are yadonia jar, bago buda, winega, tata, a mad chausema, ye johnny be, yetapia than lumia dre, the line on a sack go yenima, molamia buda gigani, twame, shisan it a song, molamia yango yatane, yango buda gigani, twame, a mad shisat it a sang, yango molamia yitaki singo. Yai yasang tai lu diaware. Ye genia jang, yango molemiai, a song san yata kisengo, yasang tara pibi, ye jarane, yata ten la ye jang kango, sisibi, a mianzong pianle, pisa to melu, molemiai buda ya winen yakapio ware. Molemiai buda yu, yaubi ma jodin, a jang mujabe, yata yebo, petting layare duet. Pay dola yama, a kege, shi doare lu, molemiai milk and yakalepio ware. Magui dai, mimu munene, yakain bine, and mugu satu tare, and beden lam maima. Jolan on a sakuni, manabangani sabi, hiji shanga, bilja geraja, dola ye, a kakechini, look di da canisiani diavare. Magui dai di da di nanami sama shi, jay sene, gamigan, jiwa jama, jolan on a sakuni, managuna lagani sabi. Mote tens are yadona jow, galamai being azejo, bilja piacituare, look, mimu negan to gap your bare. Ambedan lamma, ye can be nene, magui dango, gozi, season boat, a diga jarre, lamma de coup piabiro, a chain me ma bubi and aye. Gozi beta dane, gozi no jimmy and aye, can say an ajang dida canijama, whip her murishini barre. Dabian, ye can be nema, a kuya bind, dre, mosem a beer yuat don murijang. Ye di ye shamuri, piabobi, dida re, a diga ye barre, lamma de chole, piaci dobi, that the ye le petami barish. Chimbine, Madubi Mudain Dibwe Dun Trapi Dore, Sit Dongban, Deya Dongze Jogu, Temman Pansi Yamirelu, Chinny now Sibi got Jolila Nasashini Matopia Mare. Jolila Nasang Hyani Ma, Madubi Mu Kamaya Dongyali, Kalaya Dia Lise, Madubi Chicha Sibu Harugani. A Dalu Trapi Dajare, Demita Zuwini, Bawinet, Sitjaune. Minda Madubi, Nezama, Nanaija, Dibwe Pipwa Bidinama Pansi Yamigerawa. Pansy Kayaduri, a yak dia don't say she be. The gansi da dari a bee, a mutamine glingery bawin eludiaware. Demi dazu winnies, pension qua trap baby and now, door down near ma, a sang a bureau glinge a bawin, a yak nazage or tisonga ludiaware. Begare jolina sakoni and nigale, gali a yaw lizage or bawin, sit don't many go, chinny nanga, pansy yammy be, sit don't man uberine and ye tain the entire ludiaware. Chimbine, Madubi Mugo, Jolan Nasako, and Nima, Chenina, Operation CB Pinne, Arakata Do AA, Your Army YA, Your Defense Force YDF to got thing by Kerapi Partition. Sham Yao Lenagai, a Puriga, the young Nang and Badabi, below Chinga Sangoya Mesura, Nale Tabi Pedelu, Dodamimi Wimbaga, don't that Yosu like Bare. Jolan Nasa Shieniga, American Biranzu, California, Pinne, San Francisco, Muma, below de. Yama bidre net dress of Wemma, Yoso Gerawa. Leshi shammy meow by my piboni, diabori, Yama, a yema, yo so ya ye. Jawi and super lumu a chinier in a butter bee, so is a shinny jarry a ball. How damn me when back up yen lay patient Yoso Gera pipare. The same as a con, Rudia by ma, but a ma bind up bobby rock gum on it. Diana Lena Gaini net. Don't lay a azuri, bouncer nine muja, ammy muri, a shame yen lava where she looked to gap your barre. Hawaii Bine, Asha Pacific Longjoe, Sanya, Lila Itana, Omoka Dauda Mimi Wimba, American Biranzu Abawe, Bibaya Mimari Shinier, Nanganigo, Doya Biro, Duru Dresom, where is a type below Nibare.
ဒီဘက်ကနေထောက်ပို့အားပိုကောင်းလာဖို့နဲ့ညညမှုပိုရဖို့စီယုံရေးခရီးတွေစက်တိုက်သွားရောက်ပြီးမြန်မာပြည်သူတွေတည်ကျင်တဲ့မေခွန်းတွေကိုဖြေကြားခဲ့တာဖြစ်ပါရဲ့ရှင်။ စကိုင်းတိုင်းမုံရွာမြို့နယ်တာစီရွာရဲစခန်းကိုဇူလိုင်လ19ရက်နေ့နေ့ကင်းတနားအချိန်က drone ရင်နေနဲ့ပုံတိချတိုက်ခိုက်ခံရတယ်လို့ဒေသခံတွေဆီကနေသိရပါဗျ။အခုလိုတိုက်ခိုက်ခံရပြီးစစ်ကောင်စီဘက်ကရန်တမ်းပစ်ခတ်တာတွေလည်းပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောပါဗျ။ ตาซีหยัวဟာမုံရွာမြို့အရှိတ်ဘက်မှာတည်ရှိပြီးတော့အဲ့ဒီကျေးရွာမှာစစ်ကောင်စီလက်အောက်ခံရဲစခန်းနဲ့အကျဉ်းတောင်လည်းရှိရလို့သိရပါဗျ။ညီနောင်အဖွဲ့6ဖွဲ့ပေါင်းပြီးတော့ drone ရင်3000နဲ့နေကင်းတနားကနေညနေ3နာရီအထိဘုံဒီ9လုံးချတိုက်ခိုက်ခဲ့တယ်လို့ Chin Brothers အဖွဲ့တာဝန်ရှိသူက DVV ကိုပြောပါဗျ။အဲ့ဒီတိုက်ခိုက်မှုကို Chin Brothers အဖွဲ့ဘူးတလင်တိုက်နယ်9အဖွဲ့မုံရွာခရိုင်တည်ရင်14အဖွဲ့ကြောက်လုံကြီးအဖွဲ့ရမပင်ခရိုင်တည်ရင်9အဖွဲ့ ဦးတလေအုပ်ကြီးအဖွဲ့တို့ပူးပေါင်းပြီးတိုက်ခိုက်ခဲ့ကြတယ်လို့သိရပါတယ်ရှင်။အကိုးတိုင်းအတွင်းရှိစစ်ဘေးတင်နေတဲ့မုံမြို့နယ်မှာမိုးသည်ထန်စွာရွာသွန်းပြီးရေကြီးလာကြောင့်လူတထောင်လောက်ရေဘေးတင်နေပြီးအကူအညီလည်းများစွာလိုအပ်နေတယ်လို့ KNU မုံမြို့နယ်ပြောရေးဆိုခွင့်ရှိသူနဲ့ကုညီပေးနေသူတွေကပြောကြပါတယ်။မုံမြို့နယ်မှာမိုးသည်ထန်စွာရွာသွန်းမှုကြောင့်ဇူလိုင်လ22ရက်နေ့ကနေစတင်ပြီးတောင်ကျချောင်းရည်နဲ့စစ်တောင်းမြေကြီးတက်လာတာကြောင့် မုံမြို့ထဲမှာရှိတဲ့အမှတ်3-4-5ရပ်ကွက်တွေအပြင်ကျေးရွာဆေးရာကျော်ရေဘေးတင်နေပြီးအိမ်မွေးတိရစ္ဆာန်နဲ့လယ်မြေတွေလည်းရေနစ်မြို့ဆုံးရှုံးကုန်တယ်လို့သိရပါဗျ။မုံမြို့ရဲ့အတွင်းမှာပဲနေအိမ်9000ကျော်ကလူ3000ကျော်ရေဘေးတင်နေတယ်လို့တမျိုးနယ်လုံးအတိုင်းအတာအနေနဲ့လူ10000လောက်ရေဘေးတင်နေတယ်လို့ကုညီပေးနေသူတို့ကပြောပါဗျ။ရေဘေးတင်ပြည်သူတွေအတွက်စားနပ်ရိက္ခာနဲ့ဆေးဝါးလိုအပ်
ထန်စွာရွာသွန်းပြီးရေရှင်လာကြောင်းပြည်သူလူထုတွေစိုက်ပျိုးထားတဲ့လေတွေလန်ဒရာတွေနဲ့တလိမ့်ဆိုင်တွေနဲ့ပြည်သူပိုင်ပစ္စည်းဥစ္စာတွေဆုံးရှုံးမှုတွေရှိတယ်လို့တရင်အမျိုးသားစီယုံ KNU ကထုတ်ပြန်ထားပါတယ်ရှင်ရန်ကုန်မန္တလေးအမြန်လန်းမိုင်းတိုင်အမှတ်322မှာစစ်ကောင်စီရင်တစည်းဒီနေ့ဇွန်လ29ရက်နေ့မနက်8:00ကမိုင်းဆွဲတိုက်ခိုက်ခံရပြီးဗိုလ်ကြီးတဦးသေဆုံးက2ဦးဒဏ်ရာရတယ်လို့စစ်ဘက်နဲ့နှိစက်သူတွေဆီကနေသိရပါတယ်တကုံးမြို့နယ်ရန်ကုန်မန္တလေးအမြန်လန်မိုင်းတိုင်အမှတ်322မှာဒီကနေ့မနက်8:00ကနဘခတိုင်းစစ်ဌာနချုပ်ကိုလာတဲ့စစ်ကောင်စီရင်နစီတိုက်ခိုက်ခံရတာဖြစ်ပါတယ်။ဗိုလ်ကြီးတဦးနဲ့တခြားအဆင့်2ဦးဒဏ်ရာရရှိပြီးဗိုလ်ကြီးကတော့အမှတ်1စစ်စေးရုံအရောက်မှာတေဆုံးသွားတယ်လို့စစ်ရေးသတင်းရင်းမြစ်က DVV ကိုပြောပါတယ်။အဲ့ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့ဘေတော်လန်အဖွဲ့ကြီးကလှုပ်တယ်ဆိုတာကိုတော့ထုတ်ပြန်ကြေညာခြင်းမရှိသေးပါဘူး။ပြီးခဲ့တဲ့ဇွန်လ21ရက်နေ့ကလည်းမိုင်းတိုင်အမှတ်322မြင်းဆောင်နှစ်မှာစစ်ကောင်စီရင်တစည်းမိုင်းဆွဲတိုက်ခိုက်ခံရပြီးဗိုလ်မှူးတဦးအပါအဝင်3ဦးသေဆုံးက3ဦးဒဏ်ရာရရှိခဲ့ပါတယ်ရှင်။ကရင်ပြည်နယ်တန်တောင်ကြီးမြို့နယ်မှာမိုးသည်ထန်စွာရွာသွန်းပြီးမြေပြိုတာကြောင့်နေအိမ်ရှစ်လုံးပျက်စီးခဲ့တယ်လို့ရက်ကွက်ချင်းဆက်လမ်းမှာလည်းမြေပြိုမှုတွေဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်။တန်တောင်ကြီးမြို့နယ်မှာဇွန်လ28ရက်နေ့ည9:00လောက်ကမိုးသည်ထန်စွာရွာသွန်းပြီးမြေပြိုတာကြောင့်အမှတ်1ရပ်ကွက်မှာနေအိမ်4လုံးအမှတ်2ရပ်ကွက်မှာနေအိမ်2လုံးအမှတ်3ရပ်ကွက်မှာနေအိမ်2လုံးနဲ့အမှတ်4ရပ်ကွက်မှာနေအိမ်2လုံးပျက်စီးခဲ့ပါတယ်။မြေပြိုမှုဖြစ်တဲ့နေရာကိုသက်ဆိုင်ရာဝန်ထမ်းတွေကလာရောက်ရှင်းလင်းတာမရှိပဲဒေသခံတွေကသာရှင်းလင်းခဲ့တာဖြစ်ပြီးတော့အသင်းတော်ကသူတွေလည်းလာရောက်ကူညီခဲ့တာရှိတယ်လို့ဒေသခံတွေကပြောပါတယ်။မြေပြိုမှုကြောင့်လူနဲ့တိရစ္ဆာန်ထိခိုက်မှုမရှိဘဲပျက်စီးခဲ့တဲ့နေအိမ်တွေကမိသားစုဝင်တွေအားနှိစက်ရာဆွေမျိုးအိမ်တွေမှာပြောင်းရွှေ့နေထိုင်ကြပါရယ်။မိုးသည်ထန်စွာရွာပြီးမြေပြိုတာကြောင့်တန်တောင်ကြီးမြို့ရက်ကွက်နှစ်ကားလန်းဘေးနဲ့တန်တောင်ကြီးတောင်ကူကားလန်းတချို့နေရာတွေမှာမြေပြိုမှုတွေဖြစ်ပွားခဲ့ပါရယ်။တန်တောင်မြောက်ပိုင်းဒေသမှာရှိတဲ့တောင်ကူရာတို့စီဘူးလမ်းမကြီးပေါ်ကနေရာတချို့မှာလည်းမိုးသည်ထန်စွာရွာသွန်းတာကြောင့်ပြီးခဲ့တဲ့ဇွန်လ25ရက်နေ့ကနေစပြီးမြေပြိုကြတာတွေဖြစ်ပွားတာကြောင့်မော်တော်ယာဉ်ပိတ်ဆို့မှုတွေဖြစ်ခဲ့ပါရယ်ရှင်။ကျမ်းပြည်မြောက်ပိုင်းတိန်နေမြို့ရက်ကွက်လေကွန်လုံလန်ခွဲရွှေတိန်နေကားဂိတ်နားမှာဇူလိုင်လ28ရက်နေ့မနက်အစောပိုင်းကဘုံကျရောက်ပောက်ခွဲတာကြောင့်မိသားစုဝင်9ဦးဘုံထိမှန်ကမိဖွား9ဦးသေဆုံးသွားတယ်လို့သိရပါတယ်။မနက်7နာရီခွဲလောက်ကဘုံကျရောက်တာဖြစ်ပြီးနေအိမ်ပျက်စီးပြိုကျပြီးအားလုံးထိခိုက်ဒဏ်ရာရတာကြောင့်ရောက်ကိုတယောက်မကူညီနိုင်ပဲအဖွားနဲ့လေးနှစ်သားလေးသေဆုံးခဲ့ရတယ်လို့တိန်နေဒေသခံတို့က DVV ကိုပြောပါတယ်။မိသားစုဝင်တွေလည်းကွက်ခိုင်ပုပ်ပလီကဈေးကန်းကိုပို့ထားပေမဲ့ဈေးကူတာစိတ်တွေမရှိလို့အခက်အခဲဖြစ်နေရလို့သိရပါဗျ။ဘုံမကွဲခင်လေရင်တန်ကြားရပြီးဘုံပေါက်ကွဲမှုကြောင့်အနီးနားတစ်ဝိုက်ကအိမ်တွေလည်းပျက်စီးသွားတယ်။တိမ်နေမှာဖုံးလိုက်မရတစ်ချက်ရတစ်ချက်မို့အိမ်ဘယ်နှလုံးပျက်စီးပြီးတခြားအိမ်တွေထိခိုက်ဒဏ်ရာရသူတွေအခြေအနေတွေကိုလည်းမသိရဘူးလို့ဒေသခံကပြောပါဗျ။
တိုင်းနီမှာပြီးခဲ့တဲ့ဇွန်လလ10ရက်နေ့ညနေကလည်းရက်ွက်တက်မှာရှိရဲ့မြို့မဇေကြီးပုံကျဲခင်ရရာကြောင့်တိုင်းနီမြို့နယ်ရှမ်းတိုင်းဒေသများဒီမိုကရေစီအဖွဲ့ချုပ် ရန်ကုန်တိုင်းတိုက်ကြီးမြို့နယ်လောင်လေးချောင်းကျေးရွာအုပ်စုမှာဇူလိုင်လ22ရက်နေ့နေ့လယ်2:00ခွဲအချိန်ကမိုးသည်ထန်စွာရွာသွန်းပြီးလေဆင်နှာမောင်းတိုက်ခိုက်ခဲ့တဲ့အတွက်လူနေအိမ်10လုံးပျက်စီးခဲ့တယ်လို့ဒေသခံနေစီကနေသိရပါတယ်။လေဆင်နှာမောင်းတိုက်ခတ်မှုကြောင့်သုံးမိုးပြင်ကနေအိမ်နှလုံး၊ထောက်အိမ်နှံကျေးရွာကသုံးမိုးပြင်ကနေအိမ်နှလုံးနဲ့ကွေ့ကြီးကျေးရွာကသုံးမိုးပြင်ကနေအိမ်
ုအိမ်တွေမှာချွေပြောင်းနေထိုင်နေကြပါတယ်။အလားတူဇူလိုင်လ26ရက်နေ့ကလည်းရန်ကုန်တိုင်းဒေသကြီးကွန်းချံကုန်းမြို့နယ်၊ကရင်ကုန်းကျေးရွာနဲ့ညောင်နီကုန်းကျေးရွာတွေမှာလည်းလေဆင်နှာမောင်းတိုက်ခိုက်တာကြောင့်လူနေအိမ်84လုံးထိခိုက်ပျက်စီးခဲ့ကြောင်းမိသက်တစ်ဖွဲ့မှတ်တမ်းနေရသိရပါတယ်ရှင်။ကဘာကျော်ထင်ရှားတဲ့နိုင်ယာဂီယာရေဒဂွန်ရှိရာအမေရိကန်ပြည်အောင်စုနယူးယောက်ပြည်နယ်ဘက်ဖလိုမြို့မှာမြန်မာယူနီယံ night ပြည်အောင်စုပွဲတော်နဲ့မြန်မာကာတွန်းစီယာရီရဲ့ကာတွန်းပြပွဲကိုဇူလိုင်လ26ရက်နေ့နဲ့28ရက်နေ့မှာကျင်းပခဲ့ပါတယ်။ကာတွန်းပြပွဲမှာတော့ကာတွန်းစီယာမမောင်ဖောင်တိန်၊လက်ကွန်းအိမ်၊ဝေယံတောင်ကြီးတို့ရဲ့ကာတွန်းလက်ရာတွေကိုပြသခဲ့ပြီးတရပြက်ပုံတူကာတွန်းရုပ်ပြောင်ရေးဆွဲတာတွေလည်းပြုလုပ်ခဲ့ကြပါတယ်။ဒီပြည်အောင်စုပွဲတော်ကိုတော့ Buffalo မြန်မာ Association ကဦးဆောင်ကျင်းပခဲ့တာဖြစ်ပြီးမြန်မာတိုင်းရင်းသားအစားအစာတွေနဲ့အမတ်တရပစ္စည်းတွေရောင်းချပွဲတွေမြန်မာဒေဂီတာဖျော်ဖြေပွဲတွေကျင်းပခဲ့ကြပါရဲ့ရှင်။